ကားခေါ်ရိုက်မှငါရိုက်ရမယ်ဒိန်းတော်မဟုတ်ဘူးနော်တဲ့ဟာကိုမေကိုဘာညာတော့မိုးပိုးစိုးပတ်သက်ဆဲပြီးတော့လူမိုက်တွေကိုပတ်စံပေးပြီးတော့ကျွန်တော်ရိုက်ခိုင်းလိုက်တယ်လူရှင်တော်ဒိန်းတော်အနေနဲ့သူ့ကိုလူမိုက်တွေငှားပြီးတော့ရိုက်ခိုင်းတဲ့အကြောင်းတွေကိုထုတ်ဖော်ပြောကြားလာခဲ့တဲ့ဒရိုက်တာပြီးဟိန်းဒီဟာစူပါဂျော်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့ရက်ပိုင်းတွေကတော့ Facebook Social Media ထပ်ပေါ်မှာအင်တာဗျူးတစ်ခုကနေပြီးတော့ဒိန်းတော်ရဲ့ရုပ်မာမှုတွေကိုပြောဆိုလာခဲ့ပါတယ်ဒီထဲမှာတော့ဒိန်းတော်အနေနဲ့သူ့အပေါ်ကိုဘလိုရီပြုတ်မှုခဲ့ကြောင်းကိုလည်းပြောဆိုခဲ့ပြီးတော့ဒိန်းတော်ရဲ့လို့စတင်မဖြစ်ပေါ်လာစဉ်ကတည်းကသူ့ကိုကျေးဇူးရှိခဲ့တဲ့ဒရိုက်တာပြီးဟိန်းတီဟာပေါ်မှာပုံစံမျိုးမျိုးနဲ့ရုပ်မာခဲ့တဲ့ပြုတ်မှုတွေကိုပြုတ်မှုခဲ့ကြောင်းကိုဒရိုက်တာပြီးဟိန်းတီဟာကိုယ်တိုင်ကနေပြီးတော့ပြောကြားလာခဲ့တာလည်းဖြစ်ပါတယ်ဒီဗီဒီယိုဖိုင်ဟာဆိုရှယ်မီဒီယာထပ်ပေါ်မှာအခုချိန်မှာအရန်ကိုရေးပန်းစားနေပြီးတော့ကြည့်ရှုသူတွေကလည်းများပြားနေသလိုလူရှင်တော်ဒိန်းတော်ပေါ်မှာဝေဖန်ပစ်တင်နေကြပြီးတော့အခုလိုမျိုးပြုတ်မှုမှုတွေအတွက်လည်းဒိန်းတော်ပေါ်ကိုပရိသတ်များအနေနဲ့အတော်လေးကိုပြောဆိုနေကြတာလည်းဖြစ်ပါတယ်အဲ့ဒီတော့ဒရိုက်တာပြီးဟိန်းတီဟာအနေနဲ့ဒီဗီဒီယိုထဲမှာတော့ဒိန်းတော်ရဲ့လို့စမဖြစ်ခင်ကာလအတွင်းမှာနေကြီးတပေါင်းခွဲနဲ့လိုက်ရိုက်တဲ့လူရှင်တော်တဦးအနေနဲ့ရှိခဲ့တာဖြစ်ပြီးတော့ဒိန်းတော်ကိုသူ့အနေနဲ့ပထမဦးဆုံးနေကြီး3000စတင်ပေးခဲ့တာကြောင့်ဒိန်းတော်အနေနဲ့သူ့ကိုလူမြင့်ကွင်းမှာနေထိုင်ရှိခိုးခဲ့ပြီးတော့ခုလိုမျိုးသူ့ကို3000ပေးတာကပြီးဟိန်းတီဟာတယောက်ပဲရှိတယ်ဆိုပြီးတော့ပြောဆိုခဲ့တဲ့အကြောင်းတွေပြီးတော့နောက်ပိုင်းတွေမှာဒိန်းတော်အနေနဲ့ကုမ္ပဏီတစ်ခုနဲ့စာချုပ်ချုပ်ဆိုပြီးတော့စကားတွေစတင်ရိုက်လာရပြီးတော့ပရိသတ်အခိုင်အမာရရှိလာခဲ့တဲ့အချိန်မှာတော့ဘဝမေ့သွားပြီးတော့တစ်ချိန်ကမြေတောင်မြောက်ပေးခဲ့တဲ့ဒရိုက်တာပြီးဟိန်းတီဟာကိုပြန်လည်စော်ကားခဲ့တဲ့အကြောင်းတွေကိုပါပြောဆိုလာခဲ့တာလည်းဖြစ်ပါတယ်ဒီထဲမှာဒရိုက်တာပြီးဟိန်းတီဟာအနေနဲ့ကတော့သူ့ကိုဒိန်းတော်ကသူ့ကိုလူမိုက်တွေလွတ်ပြီးတော့ရိုက်ခိုင်းတဲ့အထီတောင်ဖြစ်ခဲ့လို့လူရှင်တော်ခင်လိုင်အနေနဲ့ချားဝင်ပေးခဲ့ရအကြောင်းတွေကိုပါပြောဆိုခဲ့ပြီးတော့ဒီအကြောင်းတွေကိုတော့ပြည်ဟိန်းတီဟာအနေနဲ့အခုအင်တာဗျူးမှာအကုန်ထုတ်ဖော်ပြောဆိုသွားတာကြောင့်မို့လို့ပရိသတ်တွေအနေနဲ့အတော်လေးကိုအံ့အားသင့်နေရပြီးတော့ဒိန်းတော်အနေနဲ့အခုလောက်ထိကိုပြုတ်မှုခဲ့တာလားဆိုပြီးတော့လေမိကုန်းနေထုတ်เสียဖြစ်လာခဲ့တာလည်းဖြစ်ပါတယ်ဒရိုက်တာပြည်ဟိန်းတီဟာအနေနဲ့ကတော့ဒိန်းတော်ကိုစကားတစ်ခုမှ production ဘိုင်းတွေကဖြုတ်ချင်တယ်ဆိုပေမဲ့လို့သူ့အနေနဲ့ပြောဆိုပြီးသားဖြစ်နေတာကြောင့်ဒိန်းတော်ကိုမဖြုတ်ဖို့သူကိုယ်တိုင်ကပဲတောင်းပန်ခဲ့ရပြီးတော့ထိုအချိန်မှာဒိန်းတော်ကိုအဆအဆရရပြောပြခဲ့တဲ့အခြေအနေတစ်ခုမှာတော့ဒိန်းတော်အနေနဲ့နားလည်မှုလွဲသွားခဲ့ပြီးတော့ဒရိုက်တာပြီးဟိန်းဒီဟာပေါ်မှာဖုန်းဆက်ပြီးတော့ဆဲဆိုမှုတွေပါရှိလာခဲ့ပြီးတစ်ချိန်တည်းမှာပဲလူမိုက်တွေကိုလွတ်ပြီးတော့ရိုက်ခိုင်းခဲ့တာဖြစ်ကြောင်းကိုလည်းသိရပါတယ်အခုလိုမျိုးကိစ္စတွေကြုံတွေ့လာရပြီးတဲ့အခြေအနေတစ်ခုမှာတော့ခင်လိုင်အနေနဲ့ကြားဝင်ပြီးတော့ဖြည့်ရှင်းပေးခဲ့ပြီးတော့ဒရိုက်တာပြီးဟိန်းဒီဟာကိုအခုလိုမလုပ်ဖို့အတွက်ကိုလည်းဒိန်းတော်ကိုတားဆီးခဲ့ရကြောင်းသိရပြီးတော့ဒိန်းတော်နေနဲ့ဒရိုက်တာပြီးဟိန်းတီအပေါ်မှာ25သိန်းလောက်ပဲတန်တဲ့လက်စွပ်ကိုလည်းသိန်း80တန်ကြောင်းပြောပြီးတော့သိန်း90နဲ့ရောင်းခဲ့တဲ့အကြောင်းတွေကိုလည်းဒရိုက်တာပြီးဟိန်းတီဟာအနေနဲ့ထုတ်ဖော်ပြောဆိုလာခဲ့တာလည်းဖြစ်ပါတယ်။အဲ့တော့ဒရိုက်တာပြီးဟိန်းတီကိုယ်တိုင်ပြောဆိုထားတဲ့ဗီဒီယိုဖိုင်ကိုစူပါဂျော်မီဒီယာပရိသတ်ကြီးတို့ကိုယ်တိုင်ကြည့်ရှုနိုင်အောင်အခုပဲတင်ဆက်ပေးလိုက်ပါရခင်ဗျာ။ကျွန်တော်ရှူဒီမန်နေဂျာက1000ခွဲခေါ်လာတာပေါ့နော်။ကျွန်တော်3000ကျွန်တော်ပေးလိုက်တော့ထိုင်မှာကတော့လားကျွန်တော်အရင်ကတော့ကျွန်တော်ဇက်ဝင်ငွေ daily လေးလိုက်ရဖို့ကျွန်တော်ဘာမှ1000ခွဲပဲကျွန်တော်ရခဲ့တာ380ပေးရတယ်တဲ့380ဟိုတဲ့အကို့ဟိုတဲ့ကျွန်တော်390ကတော့မယ်အကို့ဟာတဲ့ဟိုပေးသွားပါတော့အကို့ဒါကျွန်တော်အရန်ဝစ်စီခြင်းလို့ပါတဲ့ကျွန်တော်လည်းပိုးသွဲလက်စွပ်တဲ့ဟိုဖြုံးငွေဆိုးကကျွန်တော်လက်စွပ်ကိုတွေ့တော့ခင်ဗျားဒိန်းတော်လက်စွပ်ကြည့်မလားအစိတ်လား30လားမသိဘူးအဲ့လောက်ပဲတန်တယ်တဲ့ဖြစ်အောင်လည်းကားခေါ်ရိုက်မှငါရိုက်ရမယ်ဒိန်းတော်မဟုတ်ဘူးနော်တဲ့အကူမေကိုဘာညာတော့မိုးပိုးစိုးပတ်သက်ဆဲပြီးတော့ဘလောက်ထိမှရိုင်းလဲဆိုရင်လူမိုက်တွေကိုပတ်စံပေးပြီးတော့ကျွန်တော်ရိုက်ခိုင်းလိုက်တယ်ကြောက်နေပြီးတော့ကျွန်တော်ပြောတာရေယုံတာမလူတွေပတ်စံမရှိဘူးလူမိုက်ကိုငှားပြီးတော့ပတ်စံပြီးရိုက်ခိုင်းတယ်ဆိုတော့မကြောက်ပဲနေမပြေးတော့လောကမထိနေတော့ဒိန်းတော်နဲ့မင်းငါတော့ငါမကြိုက်ဘူးတော့ဟုတ်ကဲ့ပါပရိသတ်ကြီးတို့ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့ပရိသတ်ကြီးတို့အနေနဲ့ကောခုလိုမျိုးဒရိုက်တာပြီးဟိန်းတီအပေါ်မှာပြုတ်မှုခဲ့တဲ့ဒိန်းတော်အပေါ်မှာဘယ်လိုများထင်မြင်သုံးသပ်မိပါလဲခင်ဗျာပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment လေးမှာရေးပေးသွားနိုင်ပြီးတော့တစ်လက်စာလေးမှာပဲကျွန်တော်တို့ရဲ့ channel လေးอ่ะဆိုရင်တော့နမကြီးဆယ်လီနဲ့အမှုပညာရှင်များရဲ့သတင်းကြောင်များပြင်သတင်းထူးများကိုပါတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်အခုချိန်အထိပရိသတ်ကြီးတို့အနေနဲ့ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးကြဖို့အတွက်လည်းတောင်းဆိုပါခင်ဗျာကြည့်ရှုအားပေးကြတဲ့တူတက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်တစ်ခုနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ